life လို့ machine နဲ့ဥစ္စာကိုကြည့်လိုက်တယ်။ဝန်စုကြောင့်ဝန်စုကိုယုံကြည်ပြီးတော့အာဒီလိုအားပေးခဲ့တဲ့အရာပေါ်မှာဒီလိုမျိုးအလွဲသုံးစားလောက်ခံရတဲ့ဝန်စုကလည်းအယံကိုစိတ်ဆိုးတယ်။အဲ့ဒီက life လို့မီပြောသွားတဲ့စကားလုံးတွေကထိရောက်တယ်။တော်တော်လေးကောင်းတယ်။သူပရိသတ်တွေရောသူ့ကိုယုံကြည်လို့အားပေးတဲ့သူတွေရောအကုန်ချိန်နဲ့တယ်။ဒါပေါ့ညီလေးတော်တော် view ဆက်ရမယ်ကိစ္စပေါ့။တကယ်ဆိုရင်ဝိုင်းစုနေရာမှာကိုဆိုရင်ကိုတို့လည်းအဲ့လိုပဲဖြစ်မှာပဲ။ဘာပဲဖြစ်ကိုတို့တွေကဒီအချိန်မှာရတဲ့အလုပ်ကိုအကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့လုပ်ကြတယ်။ဝိုင်းစုတို့နှိုင်းရှင်တို့ကိုတို့တွေကလည်းအားရင်အားသလိုအမြဲတမ်းတွေ့နေတဲ့မောင်နှမတွေဖြစ်တယ်။ဟိုအမြဲတမ်းလည်းအဆက်ဆက်ရှိတယ်။မိုင်လေးလည်းဒီလိုပါပဲ။အကုန်လုံးပါပဲဒီလောကထဲမှာမိဘကြီးလည်းဒီလိုပဲအဲသူတယောက်ယောက်တစ်ခုခုဖြစ်ပြီးဆိုရင်ဝင်ကူကြတယ်သိလား။ဟိုဖေးမကြတယ်။အခုဒီမနေ့ဆိုလည်းကိုမိခင်ဗျာနဲ့သွားတွေ့ရမိခင်ဗျာနဲ့ဆိုလည်းမတွေ့တာတအားကြပြီ။အဲ့လိုမျိုးလေးပေါ့ကိုတို့တွေဟိုအဆက်ပြတ်နေတဲ့မောင်နှမတွေအခုချိန်မှာပြန်ပြီးတော့ဟိုစီစီလုံးလုံးနဲ့ပေါ့တကယ်တမ်းကကိုဆိုရင်အကြီးဆုံးဖြစ်ပေမဲ့ကိုကသူတို့ကိုမကူနိုင်ဘူးဘာကြောင့်လဲဆိုအားလုံးထဲမှာ follower ကိုအနည်းဆုံး viewer လည်းအနည်းဆုံးအဲဒါပေမဲ့သူတို့ကရွယ်ကိုကူနေတာအဲ့တော့ဒီလိုမျိုးပြဿနာတွေကြရင်တော့ကိုတို့တွေဟိုရှိတယ်ဆိုတဲ့ဟာကိုအဲ့နေ့ကဆိုကိုတိတိချင်းအနီမေရီစီဝိုင်းစုမေစီကိုဖုန်းဆက်တယ်ကိုကနောက်နေ့ကျမှမန္တလေးသွားမယ်နေပဲတိုက်တိုက်ဆိုင်သူတို့ကမန္တလေးမှာရောက်နေပြီအဲ့အချိန်မှာအဲ့လိုအန်တီဘယ်လိုလဲဘယ်လိုအဲ့လိုမျိုးဒါပေမဲ့အဲ့ဒီကိုဆက်တဲ့နေပြီးတာနဲ့ဝိုင်းစုဒီ life လေး machine နဲ့ဥစ္စာကိုကြည့်လိုက်တယ်ကြည့်လိုက်တဲ့အချိန်မှာဝိုင်းစုဒီအပြင်မှာကြည့်တော့အေးတယ်ပေါ့ဟိုသမီးလိုပုံစံမျိုးပေါ့သဘောပြပြဟို type ကလေအဲ့လိုပေါ့ဘာမှမပြောသလိုဘာလို့လဲသူအဲ့နေ life လေးမီပြောသွားတဲ့စကားလုံးနေရထိရောက်တယ်တော်တော်လေးကောင်းတယ်သူပရိသတ်တွေရောသူ့ကိုယုံကြည်လို့အားပေးတဲ့သူတွေရောအကုန်ချိန်တ်တယ်အဲ့လိုမျိုးလေးရှိတော့ကိုရောမအဲ့ဒါချီးကျူးရတာပေါ့နော်အဲ့လိုမျိုးကိုတို့ဘာမှကုစရာမလိုအောင်ဖြစ်တယ်ဒါပေမဲ့လည်းငန်းအဲ့လိုမျိုးသူဖြည့်ရှင်းတာလေးကအရင်အကြာကြီးလည်းမဟုတ်ဘူးကောင်းတယ်တော်တော်အဆင်ပြေအဲ့ live လေးကြည့်လိုက်ရင်လည်းသိတယ်ဒါဆိုမီလီယံနဲ့ချီပြီးတော့ရောက်သွားတာပေါ့နော်အဲ့တော့ကိုဆိုရင်အဲ့လိုမျိုးလေးပေါ့ဟိုကိုကတော့အန်ဒီဘာလို့လဲဘာလို့ပေးရမလဲပေါ့နော်အဲ့လိုမျိုးလေးပေါ့ဟိုလိုအပ်ရင်အားလုံးကဥမာကိုတယောက်တည်းမဟုတ်ပါဘူးနိုင်ရှင်တို့ရောအားလုံးကတော့ဟိုဝိုင်းပြီးတော့ live frame လားအဲဒါမျိုး group ဖွဲ့ပြီးတော့ဖြည့်ရှင်းကြမလားဘူးအဲ့ကောင်လေးကတော့ဟိုဖုတ်ဘက်ကဖြည့်ရှင်းပေးတယ်အဆင်ပြေသွားတယ်ဒါပေမဲ့ညီလေးပြောသလိုပဲကိုတို့တွေတကယ်ကိုတတိထားရမယ့်အချက်ထဲမှာပါသွားပြီဒါသည်တချိန်ကတတိလွတ်လွတ်မှားတယ်ပေါ့ကိုတို့အနုပညာရှင်တွေအတူတူပဲလေကိုတို့မောင်နှမတွေငါဝိုင်းစုကဖြစ်ထားရတဲ့အဲဒါနဲ့ကုဏ္ဏကဂီယူမဆိုင်ပဲနဲ့ထပ်ဖြစ်တယ်ဆိုရင်အဆင်မပြေဘူးအဲဝိုင်းစုဖြစ်ထားရတဲ့နိုင်ရှင်ကဂီယူမဆိုင်ဘူးလားဆိုတဲ့ဟာမျိုးပေါ့နော်အဲလိုမျိုးတွေဆိုရင်အဆင်မပြေဘူးဆိုတော့အဲ့တော့မနေ့ကဆိုရင်လည်းအဲ့လိုပဲအခုဒီနေ့ညနေလွှင့်မဲ့နွယ်ပိုးအိမ်ကိုဒီနေ့ညတလိုက်ရှိတယ်အညီလေးကိုမနေ့ကဖုန်းသူလည်းရအောင်ရှာပြီးတော့သူဆက်လာတယ်သူတို့ဒီရက်ကိုလိုချင်တယ်တကယ်ဆိုရင်ကိုကလည်းဟိုအခုဒီနေ့မနေ့ဆိုကိုဓာတ်ပုံရိုက်ကူးရေးလေးရှိတယ်အခုကနောက်ပြီးတော့အဲ့လိုဗီဒီယိုကလစ်လေးတွေကလည်းရိုက်လာရတော့ကိုတနေ့တစ်ခုလောက်ပဲပေါ့ဟိုအဓိကကိုတို့အနုပညာသမားဆိုတော့အရန်ပင်ပန်းသွားရင်ကိုတို့ရဲ့စိတ်ကူးတွေကဟိုမတွေးနိုင်တဲ့ဟာမျိုးလေးတွေဖြစ်လာတာအခုကဗီဒီယိုကလစ်လေးတွေဆိုလဲကိုကိုရိုင်းဒါရိုက်တာလုပ်ပြီးတော့ရိုက်ရတော့ဟိုတွေးခေါ်ရတဲ့အပိုင်းလေးတွေနောက်ပြီးတော့ဒီ editing ကအစပေါ့နော်ဒါဆိုရင်တကယ် error မကကို့အရန်ကူညီတာတကယ်ကိုအခုညီလေးစိန်လင်းရောညီလေးတာကြီးရောကအခုပိုင်တယ်လို့သဘောထားလို့ဆိုပြီးတော့ပြောပြီးတော့လေအဲ့လိုမျိုးဆိုတော့တော်တော်ဝမ်းသာရတယ်ညီလေးရဲ့တဏီယာထဲမှာအခုလိုမျိုးကဒီအခန်းနေရာစအိမ်လိုမျိုးရောနောက်ပြီးတော့ကိုကအဲဂရင်လိုရင်ဂရင်ဆက်တီလိုရင်ဆက်တီသမင်းစပွဲလို့ရင်သမင်းစပွဲအဲ့လောက်ကြီးကိုကို့လှုပ်ပေးတာအခုဒီနေ့ဆိုလဲဒါ live frame ကိုဒီတစ်ထပ်ကိုပေးထားတယ်အဲ့လိုမျိုးပေါ့အဲဒီမှာပဲအခု editing ဆိုလဲလိုရဲဆိုရင်အဲ့တော့ကိုကဟိုကိုရီပြောချင်တာကဒီလောက်အစင်းသိရှိပြီမဲ့လေကိုတို့မှဟိုပြန်ကြည့်ရတယ် editing ဆိုရင်ဘာလို့လဲပေါ့အဲ့လိုလေးလှုပ်ရတော့ကိုကတနေ့ကိုတစ်ခုပဲပေါ့ကိုချထားတာပေါ့ plan အဲ့မှာမနေ့ကအဲ့ညီလေးကဆက်တော့ဒီနေ့ညနေလွှင့်မယ်နော်ကိုသူကအဲ့လိုပဲဆိုတော့အဲ့ဆိုညီလေးခဏလေးကိုမနေ့ကအဲ့လိုပဲ dinner တစ်ခုမှအလုပ်ကိစ္စစကားပြောဖို့သွားနေခြင်းဝင်သွားလိုက်တယ်ကိုတို့လင်များနေရောက်ဝင်သွားတယ်ဆိုသူကိုယ်တိုင်ကလည်းပြောတယ်အခုလာကြည့်ပါကိုကြီးတဲ့လာကြည့်ပါတဲ့ဟိုမဝိုင်းစုလို့ဖြစ်မှာဆိုလို့အားလုံးကသဘောပေါက်တယ်မကိုတို့ကလည်းသွားကြည့်တယ်တကယ်ပြောတာအဲ့လိုမျိုးသွားကြည့်တယ် okay အဲ့မှာတို့တွေတို့တော့ကိုရေယုံကြည်ပြီးတော့တခါတည်းလဲဟိုဖြစ်သွားပါတယ်အဲ့မှာအင်ကြီးတွေပါတယ်အခုဒီအင်ကြီးတွေပေါ့ဒီတီရှပ်တွေပေါ့ဒီလေးရတထဲကို9000ဆိုတာကလေအရန်တန်တော့အဲ့မနေ့ကကိုကြည့်အဲ့အဲ့လိုမျိုးပေါ့ဟိုပြောချင်တာကတော့တကယ်ကောင်းစင်ကတော့ညီလေးပြောသလိုကိုတို့ဂေယူဆိုင်ရမယ်ကိုနဲ့အတူတူလုံနေတဲ့သူတွေကပြဿနာမရှိဘူးခိုင်မာမှုရှိတာနဲ့အစ်စ်မှန်သမျှလုံးဝဒါတွေကသွားပြီးကြည့်ရတော့မယ်အခုမနေ့ကဆိုလဲမိခင်ဗျာပြောတယ်မသိသေးရဆို
Okay, okay. Jangan biar mama no, boh. Eh, mama dah piham biar sungguh ada boleh no. Mama makan no. Alam, mama ini le terus pesen yang kedai. Dah wain suah dah terus kangkung lu. Dalam ni ni biru ada boh no. Alam, biar air. Nampi dia dulu ni. Biar ada mo. Aiy, tehan ni mama. Dah macam, dekene. Lagu betecha lalu dia luar ada. Nalai mushi barai. Mana yang lumiu boh? Kau le. Kui laga bah tak kau le. Mama di tawang kelalai biar wain walai dah boh no. Wain walai biar dulu ya ha. Tunggal long teri, ini jauh sih ahi ni. Alam muri ya sabo. Orde kahre dulu ya teri, kuala dia uji deh. Ayo, disease ni dia okey lah. Ma, wain supi dua rasa ni. Tua ema kalau ni ada. Ayo, tu ema julare teri ya okey ni deh. Customer isi upur ya usari ya. Tapi lo dah lo kuara masuk saja mu, balu leso kuku ramu tui deh dua bo. Tapi ni dulu dia kurang ni ma, betin tapi lo jauh la lah bo. Ayi cuma pura mah, elu pih dah lah. Dah muda main lu dah, nama user lu pih nainya. Dah lor dulu betul ni mah, wano. Ayi lor dia di era pih dua era pih dia tu. Lama mah pih temu, dah lor guru aro guru mau nama ribe kau, ya dia mah, wano. Luai elu mewah. Ayi lor guru dia lor terus usai barang ni.